အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ဒီပါမှာရှိတဲ့မြန်မာပြည်သူပြည်သားအပေါင်းဘေးအနီးအကင်းပြီးတော့အကျမ်းမှချမ်းသာကြပါစေလို့ကျွန်တော်အရင်ဆုံးဆုတောင်းပေးလိုက်ချင်ပါတယ်ဒီနေ့ကျွန်တော်ဆရာဖြိုးတရားရဲ့စာလေးကိုဖတ်ပြတဲ့အစီအစဉ်ရဲ့အပိုင်း2အနေနဲ့ဆရာဖြိုးတရားရေးထားတဲ့ရေရှည်ကိုကြည့်ပါဆိုတဲ့စာလေးကိုကျွန်တော်ဖတ်ပြချင်ပါတယ်အာကျွန်တော်ဖတ်ပြတော့မှာဖြစ်တဲ့အတွက်ကျွန်တော်နဲ့အတူလိုက်ပါပြီးတော့နားထောင်ပြကြပါအောင်ခင်ဗျာရေရှည်ကိုကြည့်ပါအသက်34နှစ်အရွယ်လူတစ်ယောက်အနေနဲ့လူငယ်တွေကိုအကြံတစ်ခုများပေးခွင့်ရမယ်ဆိုရင်လောင်းတန်းကိုအမြဲကြည့်ပါလို့ပဲပြောချင်ပါတယ်ဘယ်တော့မှတနစာမကြံနဲ့တကွက်ကောင်းမလုံးနဲ့ဟန်ဆောင်ဖို့မကြိုးစားနဲ့ကိုကိုကိုတည်ဆောက်အချိန်ပေးစိတ်ရှည်တီးခံလောက်ရမှာကိုတိုင်မတ်မတ်လို့ဒါကဘယ်နဲ့ဘယ်အတွက်မဆိုရေးကြည့်တဲ့အချက်တွေပဲဖြစ်ပါတယ်ပြဿနာကစူလွယ်နဲ့လွယ်သမားတွေကောင်းစားနေတဲ့ခေတ်ကြီးမှာဒါတွေကလူကြိုက်နေတဲ့အရာတွေဖြစ်လာတယ်။အင်တာနက်အဝိုင်းလည်နေတော့စိတ်မရှိနိုင်တော့တဲ့လူတွေအာယုံဆိုင်စရာအမျိုးမျိုးနောက်ကိုလာရင် attention span တိုးတက်တိုးလာတဲ့လူတွေကဒီအချက်တွေကိုမကြိုက်ကြတော့ပါဘူး။ဒီနေ့ခေတ်ကတိတ်မြန်နေ။ရုပ်ဝတ္ထုတွေရဲ့ဆွဲဆောင်မှုကလည်းတိတ်ကြီးတယ်။ငငယ်ရွယ်ရွယ်နဲ့အောင်မြင်နေကြသူတွေကလည်းဒုနေတည်။ဒီတော့မြန်မာတော့မှာဆိုတဲ့အချက်ကထိတ်တန့်ရောက်လာတယ်။မလိုအပ်ဘူးလားဆိုတော့လည်းမဟုတ်ပါဘူး။လိုအပ်ပါတယ်သို့တော့နီးမှန်လမ်းမှန်နဲ့မြန်တာဖြစ်ဖို့တော့လိုပါတယ်အသင်းပြော်ကော်ဖီတွေအသင်းစားခေါက်ဆွဲတွေ Facebook တွေကိုပဲကြည့်မြန်မြန်ဆန်ဆန်ရတယ်စားလို့လည်းကောင်းတယ်ကျန်းမာရေးအတွက်တော့ကြည်ရှိမှမကောင်းဘူးဝိတ်ချမယ်ဆိုရင်ပိန်စည်းတောက်တာကလက်ချင်ငန်းလုပ်ပြီးအစားရှော့ရထက်တော့ပိုလွယ်တယ်ဒါပေမဲ့ရေရှိအတွက်ကြမထီရောက်တယ်လို့စိုးကျိုးတောင်ဖြစ်စေနိုင်သေးတယ်ပြောချင်တာကတကယ်အရင်သွေးပြည့်တဲ့အရာမှန်သမျှအချိန်ပေးတိဆောက်ရတာကြည့်ပါဒါကြောင့် patience ဆိုတဲ့စိတ်ရှည်တည်ခတ်မှု consistency ဆိုတဲ့တဆိုင်မမတ်လုပ်တတ်ခြင်း authenticity ဆိုတဲ့စစ်မှန်ခြင်းဒီအချက်သုံးချက်ကဘဝမှာအတော်လေးအရေးပါတယ်မိဘတွေကငွေကြေးမပြည့်စုံဒီတော့သူများထက်ဆိုင်ပိုကြိုးစားရတယ်အချိန်ပေးရတယ်သုံးချင်ဆွဲချင်စိတ်တွေကိုထိန်းချိုးရတယ်ဒါပေမဲ့ခက်အချိန်နေနဲ့ရွယ်တူတွေရဲ့ peer pressure ကြောင့်စိတ်မရှိနိုင်တော့ဘူးတိမခံနိုင်တော့ဘူးဒီအခါငွေအလွယ်ရနိုင်တဲ့လောင်းကစားတို့ element တို့ဘက်ကိုရောက်သွားတတ်တယ်။ငွေရရင်ဘာမှဆိုလုံးမယ်ဆိုတာမျိုးဖြစ်သွားတတ်တယ်။ patient ဆိုတာကိုလူနာတစ်ယောက်နဲ့နမူနာပေးလို့ရတယ်။ယောဂဝိညာခံစားနေရတယ်။အဲ့ဒါကိုသိခံရတယ်။စေကန်းစီသွားနေတော့ဆရာဝန်စောင့်နေတော့ယောဂရှာဖွေစမ်းသပ်နေတော့စပီကုနေတော့ဒီအခိုက်တန့်တွေအားလုံးကိုသိမခံနိုင်ယောဂမပြောက်ဘူး။ခုပြီးမှပြန်ထပ်ဖြစ်တာလည်းရှိနိုင်သေးတယ်။ဒါတွေကိုကြော်ဖြတ်နိုင်ဖို့လိုတယ်။အလွယ်လန်းလိုက်ပြီးဆေးမီးကိုဒါမှမဟုတ်ဆက်ဆေးနဲ့ကုလိုက်ရင်ခဏတစ်ပြုတ်တော့ပျောက်သွားမယ်။နောင်ကျရင်ပိုကြီးတဲ့ပြဿနာနဲ့ရင်ဆိုင်ရနိုင်တယ်။နောက်တစ်ချက်က consistency ဘယ်နဲ့ပဲမှမဆို entry level ကလူအများဆုံးပဲတဲ့။ကြားဘူးတဲ့စကားလေးကသိမှန်တာပဲ။တချင်းဆိုပြန်ပွဲဝင်ပြန်ဘူးသူ၊စူးရဘူးသူ၊တချင်းတစ်ပုတ်ထွက်ဘူးသူ၊ပေါက်ဘူးသူ၊အခွေတခွေနာမည်ကြီးဘူးသူစသဖြင့်အစစ်အစစ်ရှိတဲ့အထက်အပေါ်ရောက်လာလေလေလူနည်းလာလေပဲ။ဒီတလောကမှာတကယ်နာမည်ကျော်ကန်တော်ဝင်အစင်းလောက်ထိရောက်လာသူကတော့ခက်ရှားရှားပေါ့။ဘာကွာသွားလဲမေးရင်အကြောင်းချက်တွေတော့အများကြီးရှိမယ်။အဲ့ဒီထဲကတစ်ခုကတော့ consistency ပဲ။ဘလောက်အထိတဆိုင်မမတ်လုပ်နိုင်တယ်လဲ။ပိုပြီးတိတိကျကျပြောရရင်အခက်ခဲတွေအစင်မပြေမှုတွေနဲ့ကြုံနေရတဲ့အချိန်ကိုလုံနေတဲ့အလုပ်ကဘာဆိုဘာမှအယမတင်သေးတဲ့အချိန်အကျိုးမြတ်မရအတိမတ်ပြုတ်မခံနေရတဲ့အချိန်မျိုးမှာတော့ဆက်လုံနေနိုင်တယ်လဲဆိုတဲ့အချက်ကလူတွေကိုပွဲပြားသွားစေတာပါပဲ။နောက်ဆုံးတစ်ခုကတော့ authentic ဖြစ်ဖို့ပါအပြောနဲ့အလုပ်တန်မိုးထားမှုနဲ့လက်တွေ့ရည်ချယ်မှုရှင်းတဲ့နောက်ညီနေဖို့ဟာလည်းရည်ရှိမှတိတ်အရေးကြီးပါတယ် social media တွေထွန်းကားလာတော့ဒီအပေါ်မှာ personal branding လုပ်ကြတယ်မရှိတာကိုရှိတဲ့အောင်မတတ်တာကိုတတ်တဲ့အောင်မကောင်းဘဲနဲ့ကောင်းတဲ့အောင်ဟန်ဆောင်နေကြတယ်ဒါပေမဲ့ကိုတေချာတိဆောက်မထားရင်အချိန်တန်တဲ့အခါပေါ်လာတာပါပဲအပုံးနဲ့ထွက်လာတာပါပဲပြောင်းမြန်အနေနဲ့တေချာတိဆောက်ထားရင်ကြတော့ဘသူတွန်းလဲတွန်းလဲလဲမသွားဘူးဘသူထိုးချကြမသွားဘူးဘသူဖြိုဖျက်ဖြိုဖျက်ဖြိုဖျက်ပြတ်မသွားပါဘူးအလုံးမှာကိုယ့်ကိုကြည့်မြင်ရတဲ့သူမနာလိုတဲ့သူကဂုံးတိုက်မယ်မကောင်းပြောမယ်လူတွေကအထင်လွဲကြမယ်ပူးမနေနဲ့ကိုသာအကောင်းဆုံးဖြစ်အောင်တိဆောက်အချိန်တန်တော့ဟိုလူပြောတဲ့အတိုင်းလည်းမဟုတ်ပါလားငါတို့အထင်လွဲခဲ့မိတယ်ဆိုတာမျိုးသူတို့ပါဇက်ကနေပါပြောလာကြလိမ့်မယ်ဒါကြောင့်ဘယ်တော့မှဆိုရေရှည်ကိုကြည့်ပါလို့ပြောတာပါကိုရီလေးငငယ်တော့တိတ်လောခဲ့ဘူးတာပေါ့ဘာလုံးလိုက်မယ်
ညာလုံးလိုက်မယ်အသက်ဘလောက်ဆိုရင်ဘာဖြစ်ချင်နေလဲစသဖြင့်ပြောခဲ့ဘူးတာပေါ့အောင်မြင်မှုတို့တွားရလန်းအဖြောင်ကြီးလို့ထင်ခဲ့ဘူးတာပေါ့အခုဥရရောက်မှနောက်ပြန်လှည့်ကြည့်တဲ့အခါမတူကွဲပြားတဲ့ဘဝဇာလံတွေအများကြီးကိုတီးခွင့်ရခဲ့တယ်ငငယ်ကအင်္ဂလိပ်စာညံလုံးလို့အမဲလောင်ခံရတဲ့တငယ်ချင်းကအခုနိုင်ငံသားမှဆရာဝန်ကြီးဖြစ်နေပြီသူကသင်ပေးတယ်ပါရမီပါခြင်းမပါခြင်းထက်ကြိုးစားအားထုတ်ခြင်းရတာအဓိကတဲ့ဒီနိုင်ငံမှာပဲနေမယ်အစိုးရအလုံးဝင်လို့မယ်ဆိုတဲ့တငယ်ချင်းငငယ်ကလေးကစားတာအားတော်တဲ့ hyper နောက်တော့အထုကုဆရာဝန်ဖြစ်တယ်အခုယုံကြည်ချက်အတိုင်းရက်တည်တဲ့အတွက်အလုပ်လက်မဲ့ဖြစ်နေတယ်သူသင်ပေးလိုက်တာကတော့ဘဝဆိုတာထင်မှတ်မထားနိုင်တဲ့ပြည့်နေနေတယ်အခိုက်တန့်နိုင်အခိုက်တန့်နိုင်မှာကိုတစ်ချိန်နောင်နိုင်ရမှာမဟုတ်ဘူးလို့တေချာနေတဲ့ရွေးချယ်မှုမျိုးသာလုပ်ပါတဲ့ကျောင်းတော်ကကြပြားတကြောင်စာတပုတ်တောင်မရေးခဲ့ဘူးပဲခုမှစာရေးဆရာဖြစ်လာတဲ့သူကလည်းပြောတယ်ကိုကိုကိုရှာဖွေတယ်ဆိုတာဘယ်တော့မှမဆုံးနိုင်တဲ့ခီးစဉ်တစ်ခုပဲတဲ့ဘာဖြစ်ချင်မှဘာဝါဒနာပါမှမတည်သေးလို့စိတ်ပြက်နေတဲ့လူငယ်တွေတစ်ခုခုကိုသာလုံနေပါတဖြည်းဖြည်းနဲ့ကိုကိုကိုရှာတွေ့လာပါလိမ့်မယ်တဲ့တခြားဘဝသင်ခန်းစာတွေလည်းရေးမယ်ဆိုရင်ရေးမကုန်နိုင်အောင်ရှိပါတယ်အဓိကကတော့ရေရှည်ကိုကြည့်ကြဖို့ပါပဲရေလိုပင်ပန်းမှုကိုသိမခံနိုင်ရေရှည်ကြဖို့ပင်ပန်းလိမ့်မယ်လုတ်တာလုံနေရတယ်ဘာမှလည်းထူးမလာဘူးဆိုပြီးလက်လျှော့လိုက်ရင်တဆိုင်မမတ်မလုံနိုင်ဘယ်ကာရီယာမှာမှထိရောက်မှာမဟုတ်ပါဘူးလက်တလုံးမှာတတ်တာရစီဖို့ကိုမယုံကြည်တဲ့လက်ကိုရွေးလိုက်မြင်လဲရည်ရှိကြနောင်နာရစရာတွေဖြစ်သွားပါလိမ့်မယ်ဘသူတိတိမတိတိကိုဟာကိုကိုတိမ်ငယ်နေရလိမ့်မယ်နောက်မျိုးဆက်တွေရှိမှခေါင်းမဖော်ရဲပဲရှက်နေရပါလိမ့်မယ်ဘဝဆိုတာမာရသွန်ပြိုင်ပွဲဖြစ်တာမို့စိတ်ရှည်တီးခတ်နိုင်တဲ့သူတဆိုင်မမတ်လုံနိုင်တဲ့သူအခက်ခဲတွေကြာပူကြာကြာတောက်ခံနိုင်တဲ့သူကပဲအဆုံးပန်းနိုင်တည်ရအောင်သွားနိုင်မှာဖြစ်ပါတယ်ဒေါက်တာဖြူတီဟာ19ရက်9လ2023ဟုတ်ကဲ့ကျွန်တော်ဒီနေ့ရေရှည်ကိုကြည့်ပါဆိုတော့ဆရာဖြူတီဟာရဲ့ခေါင်းစဉ်လေးကိုဖတ်ပြပေးခဲ့တာဖြစ်ပါတယ်ကျွန်တော်နဲ့အတူအဆုံးထိနားထောင်ပေးတဲ့အတွက်လည်းကျွန်တော်ကျေးဇူးအများကြီးတင်ပါတယ်အာနောက်ရက်ဒီမှာအာနောက်အပိုင်းဒီမှာကျွန်တော်ဆရာရဲ့ဘယ်ခေါင်းစဉ်တွေကိုဖတ်ပြသွားမလဲဆိုတာကိုလည်းစောင့်မျှော်နားထောင်ပြကြပါဦးခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်